ဒီကိတ်လေးကိုယူကွာခွဲပြီးဖို့ညတဲ့အခါမှာလေနော်ကျေးဇူးတင်ပါတယ်။ ကျွန်တော်ခွဲပြီးကျွန်တော်အားလုံးလက်ကုပ်ကြည့်ပြီးတော့မိခင်များကိုကျေးဇူးတင်ရအောင်လက်ကုပ်ခွဲပြီးကျွန်တော်တာသမီလေးအားလုံးလက်ကုပ်ကြည့်ပြီးတော့မိခင်များကျေးဇူးတင်အောင်ဝမ်ပဲဗျာကျေးဇူးပါတယ်ကျေးဇူးပါတယ်အတီးမာဒစီပါအားလုံးမိခင်များအားလုံးကျေးဇူးတင်ပါတယ်အားကိတ်မဖို့လာပြည့်တဲ့သမီးတက်ပါရွှေလို့လည်းပြောရဲကောင်းပြပါလေ ကျွန်တော်ဒီနေ့ဆီစဉ်ရတာလည်းလေးကြာပါတယ်ကွာနော်မိခင်များမိဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်ရဲ့မိခင်တွေလည်းအလုံးကကွန်ပျူတာချင်ကြတယ်အဲစီစဉ်စားတဲ့ဆုံးမှာပါလို့ဒါကြတဲ့ရောက်စတဲ့